ရေးသွေးကောင်းပြီတဘာဝရှားဆောင်လက်ပတ်ရဲ့အင်းမြခြင်းတွင်နဲ့အတူတူအသားနီမြခြင်းလောင်ခြင်းကိုကင်းဝေးစေတဲ့ဝူယူယူတိုက်ပါရှိတယ်လေဝူယူယူတိုက်ပါကဂျပန်နီးမြညာပြင်ထုတ်လုပ်ထားတဲ့ဇေတိုက်အမျိုးအစားကိုအသုံးပြုထားတာကြောင့်လေဝင်လေထွက်ကောင်းမှုမီစောင့်ရမှုများစတဲ့အပြင်တည်တက်လာတဲ့နှစ်ထပ်ချုပ်ရိုးကြောင့်စီးလျံခြင်းကိုလည်းမဖြစ်ဘူးတသောင်းတသက်လည်းဖြစ်စေပြီးမျှော်ကြိုးလ